Marcelino. ကေတရားတော်မြတ်ကိုမနာကြကြသည်မိမိတို့ဖယံတရားတန်ခါကျရဏမြတ်သုံးပါးတို့ကိုလက်အုပ်ချီးမိုးရှိခိုးပြကြရောဘောအတိတိအတကအတကလည်းပဲငါးပါးရှစ်ပါးစသည်အားဖြင့်အထူးအဖြင့်ကနေယဥပနေဆိုတော့ရှစ်ပါးသီလစောက်တည်လို့ပြကြရောဘောရှင်ရဟန်းနေလည်းပဲမိမိတို့သီလတွေကိုဆင်ကျင်နှလုံးသွင်းပြကြရောဘော သာသနာတော်နဲ့2584ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဥရဝတ္တန္တမောဥဒုမောတွင်ကာလတော်သင်္တန်းတိုင်းပြည့်ကျော်၈ရက်2020ခုနှစ်အောက်တိုဘာလ9ရက်တောက်ကြနေ့ညတွင်ရန်ကုန်တိုင်းမြန်ကုန်မြို့နယ်မြန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်စီသည် အပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာဆင်ခြင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်းတရား96ခုရောက်ပါခေတရားပွဲကြီးကိုဘုရားရှင်ကိုတော်မြတ်ကြီးအာနမောတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ခေါက်လက်အုပ်ချီမှုရှိခိုးပြီးတော့ဖွင့်လိုက်စလိုက်ကြရအောင် နမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဗေကဝါတောအရဟတောသမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓု ဝိမေဘိက္ခဝေဓမ္မဝိဇံဘာင္ကိယဝိဇံဘာင္ကိယတရား2မျိုးရှိတယ်တမျိုးကဓမ္မထအလုပ်ဓမ္မထဘာဝနာတမျိုးကဝိပဿနာဘာဝနာဓမ္မထဘာဝနာဟာဓမ္မတိ ဝိပဿနာဘာဝနာဟာပညာဓမ္မထဘာဝနာပွားများရင်တမာတိတွေတို့ဘာအကျိုးရှိလဲစိတ်ဓာတ်တွေအကောင်းအကောင်းအကောင်းလားဝိပဿနာဘာဝနာအားထုတ်ရင်ပညာတွေနဲ့အားထုတ်ရင်ဘာအကျိုးရှိဉာဏ်တွေဉာဏ်တွေအကောင်းလားစိတ်ဓာတ်ကောင်းတွေများလာလို့ရှိရင်ကိုယ့်ဘက်ရက်တက်တဲ့တဏှာဆိုတဲ့လိုချင်တတ်မဲ့မှုကိုမကိုဆိုတာလည်းမရှိတော့ အသိဉာဏ်ဉာဏ်ကောင်းတိုင်းဘာလို့အကျိုးရှိလာလဲဆိုတော့မတိနားမလည်မှုအဝိဇ္ဇာတွေရောက်သွားတယ်။ဒါနဲ့ဘုရားရှင်ကိုရောမြတ်ကြီးဟောမှတ်သိတဲ့တရားဘုရားရှင်ကိုရောမြတ်ကြီးဟောတော်မူမှနာကြားတဲ့တရားဒါလို့နာကြားလို့သိရတာတောင်မှတဏှာဆိုရင်လည်းလူကနားလေသေးတယ်။အဝိဇ္ဇာဆိုတဲ့စကလုံးကြတော့နားလေတဲ့လူရှာအသိစိတ်နားလေတဲ့လူပေါ့။ နားလေခဲ့ရင်လည်းဒါဗုဒ္ဓဘာသာဝင်နေမှုလို့တခြားဘာသာဝင်ဆိုရင်ဒီစကားတွေဟာကိုယ်နဲ့တောင်မဆိုင်ဘူးလို့ဖြစ်တယ်။အဲ့ဒါကိုကို့ဘာသာရစကားနဲ့ပြောရင်တော့တဏှာလူခြင်းမှုကို့ဘက်ကိုမှကိုဆိုတာမျိုးပေါ့လေ။ဝိဇ္ဇာကြတော့မသိနားမလည်ဘူး။တဏှာတို့စကလုံးမသိရင်နေပါဝိဇ္ဇာတို့စကလုံးမသိရင်နေပါ။ကို့ဘာသာနဲ့ကိုလူခြင်းတတ်မဲ့မှုကို့ဘက်ကိုဘို့ကြီးပဲကြီးတဲ့တဏှာရဲ့
be a main money, I'm your waist high. The Lubio Lion, no Kubadans, and a good beoin, no Nali Jama, but I'm a cone. A chuma beat it, Madame Dode, a chuma shiri high, the Jama body. We may be quit the man with some pangi and bound at the yard at the matam bound and we but the man bound. And the Lubio de a canjaro. Say Tema, Kumara Bina Ned Dure, Kaliri, a meepy look jam hambole, Lung Eri. Katamo, ego, Tamo, Katumi, Tui Tema, and Lunet Dure, Sali on the Ne Wapsetlai. Logama, the Antamu Shidi, the Dohari, the Antamu Shidi.
အဲ့ဒါဘယ်တရားလဲဖြေနိုင်ရင်ဖြေပေါ့အဲ့လိုမျိုးပေါ့လေလောကမှာတရားနှစ်မျိုးရှိတယ်အဲ့ဒါဘယ်တရားလဲတရားနှစ်တရားစကထဝတ္တစကထဝတ္တဆိုတာခုခေတ်ကြမှာရှိတာမဟုတ်ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကလေးကရှိတာခုခေတ်မှာကလေးတွေကစားကြတာမဟုတ်ဘူးလူငယ်တွေကစားကြတာမဟုတ်ရှိရှိကလေးကစားကြဘုရားဘာသာဝင်သူတော်စင်စကထဝတ္တအဲ့ဒါဟိလောကမှာ มันสึกราวัตเตะสนั้นอกั่วพูจะมาวะตะล้วยเพียงยีเสียหายีดิอำนั้นได้ผีบ่อำนั้นได้ผีไหนนั่นก็กองสงคุณน่ะดุยเมไบขุยธรรมวิสัมปังกิยาสรุปยุคนั้นเตยากูก็ตั้วตะตียะไล่ได้ดีมาก็ตมะท่านเนี่ยวิปัตตนาเปล่าถ่าบ่เอ้อนั่นก็นี่ตะตมออีโกธรรมเตยาตะ တရားတစ်မျိုးနဲ့ပတ်တယ်တတ္တဝါတွေအတွက်မရှိမဖြစ်တဲ့ဟာအရာတရားတစ်မျိုးရှိတယ်တဲ့အဲ့ဒီတရားသာမရှိခင်တတ္တဝါတွေဘယ်လိုမှရှိမှာမဟုတ်ဘူးတဲ့ဟာဟာအဲ့လောက်ရေးကြည့်တာနဲ့ဒီအဲ့ဒါတွေကောင်းတယ်ပျော်ချင်သိပေါ်လားတတ္တဝါစိတ်ကူးနဲ့ဖြည့်ကြည့်မလားဒါတို့အတွက်မရှိမဖြစ်လို့ရတာဘာလို့ဆိုရင် ตาธุอะตั่วเออๆแกๆลุมิปีไล่ก่อนเว้ยตาธุอะตั่วอัตถ์ရှင်บ่อัตถ์ရှင်บ่บัวยี้ยัดติบิแล้วอัตถ์ရှင်บ่อ่ะโลอัตตะมหาเตียะเลยเด้ถ้าถิ่นน่ะတော့เมตตาเตียะโลถิ่นน่ะเว้ยဟုတ်ပြီตาအဲ့လို့ဆိုရင်တော့เมตตาเตียะလို့ဖုံးမွတ်မှတ်ထားလိုက်ရုံးပဲသို့မှတော့လည်းเมตตาမတရားမရှိတဲ့သူတွေလည်းအသက်တော့ရှင်နေတာပဲလीမှန်ပါဗျာဟုတ်တယ်မလားအဲ့လိုမျိုးမှန်ပါဗျာ ဟုတ်ကဲ့ဘီကမိတာရှင်နုကတာ။ရာအေးဟုတ်။ကဲဟုတ်ပြီမြတ်တန်တရားဟိုနားဟော။ဟိုမသိမပြောနဲ့ဒီမသိပြောနဲ့မင်းကိုရပ်ဖို့သိတာပေါ့အကြီးဆုံးတော့ တတ္တဝါတွေအသက်ရှင်မှုရအတွက်မရှိမဖြစ် လိုအပ်တဲ့တရားတစ်မျိုးရှိတယ်တဲ့အဲ့ဒါဗာတရားနေတယ်အာရောဂျံပရမန်လာပဲဟောအလင်းဖုန်ကြီးမိုးချင်နေကောင်ဖုန်ကြီးစကားတွေပြောတယ်အာရောဂျံပရမန်လာပဲလीအဲ့ဒါလေဖြစ်နိုင်တာပဲဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ရတဲ့လဲပြီးတော့ကိုပိညာပိညာနဲ့နေတဲ့ဟာတွေလည်းအများကြီးရှိတာနော် မသိဘူးလေဤအဖြေလေးရအဖြေလေးရတဘောကျစရာကောင်းအဟာရအဟာရအဟာရမရှိရင်တတ်တော်ရတယ်အသက်မရှိဘူးလေအဟာရအရင်ကြီးတယ်ဒါလည်းမစားရဲမှာဆိုထားတယ် တပိတ္တအဟာရတိတိကတပိတ္တအဟာရတိတိကလေဟုတ်လားတပိခုံတော့ခတ်သိန်းကုံတော့တပိအလုံးစုံကုံတော့တပိခတ်သိန်းကုံတော့တတ္တံတတ္တဝါတို့တိတတ္တဝါဆိုတာကဖုံးမှုတို့ကြတော့ခန္ဓာနဲ့ပြောရင်ရုပ်ခန္ဓာဓမ္မနဲ့ခန္ဓာ၄ပါးနဲ့ခန္ဓာ၅ပါးရှိတဲ့တတ္တဝါတချို့ကြတော့ရုပ်အကောင်မရှိဘဲနဲ့ စိတ်ကြီးပဲရှိတဲ့တတ္တဝါရှိတယ်အဲ့ဒါကြတော့ခန္ဓာ၄ပါးတတ္တဝါတချို့ကြတော့စိတ်မရှိဘဲနဲ့ရုပ်အတုံးလိုက်ကြည့်အသက်ရှင်နေတာရှိတယ်အဲ့ဒါကြတော့ခန္ဓာ၃ပါးရှိတဲ့တတ္တဝါခန္ဓာ၃ပါးရှိတဲ့တတ္တဝါရှိတယ်၄ပါးရှိတဲ့တတ္တဝါရှိတယ်၅ပါးရှိတဲ့တတ္တဝါရှိတယ်ဘုံမုန်းတို့လူတွေကတော့မြင်ရတာပေါ့၄ပါးရှိ၅ပါးရှိတဲ့ဟာကိုမြင်ရတာပေါ့ တော့တပိတ္တအာဟာရထိတိကအာဟာရဆိုတာတကယ်လို့ရတယ်အာဟာရအစိတ်သိရင်လည်းတည်တတ်တယ်ဒီဒါမဲ့ဒီအာဟာရဆိုတာဘောဇဉ်အာဟာရအစာအသောက်အာဟာရဂမလိကရအာဟာရအဲ့လိုအာဟာရလည်းရှိတာဟုတ်ဘုရားရှင်ကိုရောမြတ်ကြီးကပြောထားတဲ့တတ္တဝါတွေတတ္တဝါဆိုတာဘုံမုန်းကခန္ဓာ၅ပါးရှိတဲ့တတ္တဝါဖြစ်တဲ့အတွက်
ဒီယုတ်မှာဒီယုတ်ကြီးထွားလာဘူးဟာကံစိတ်ဥဒုအဟာရနဲ့မှာအဟာရပါတယ်အဲ့ဒီအဟာရဆိုတာကြတော့ကပလီကတော့အဟာရောစားတောင်းတယ်စားတောင်းရတဲ့အဟာရစားတောင်းရတဲ့အဟာရဣစိတ်တဲ့ပေါ်လာတာနဲ့ဘုဒ္ဓရာဖြစ်အောင်ပြောဘုဒ္ဓရာဖြစ်ုံလေးပြောတာပါ ကျဘူးမှာပေါ့ธรรมင်းအသက်9ရက်ဆာธรรมင်းအသက်9ရက်ဘာလို့တိုင်းတာပြီးပြောရတာလဲဆိုရင်និရောဓသမဘဝင်စားတော်မူကြတဲ့အရှင်မြတ်ကြီးကြတော့ရဟန္တာအရှင်မြတ်ကြီးကြီးကြတော့အနာဂယဟန္တာအရှင်မြတ်ကြီးကြီးនិရောဓသမဘဝင်စား9လို့ဝင်စား9ဆွမ်းရှိလို့ဝင်စားကြပြီဆိုရင် 9ရက်လုံးလုံးထိုင်နေဣရိယာပုံနဲ့နေလို့ရတယ်ဣရိယာပုံတစ်ခုတည်းနဲ့9ရက်နေလို့ရတယ်9ရက်ပြီးရင်တော့ဒိဋ္ဌံစကရိယာဟိုပါပြောရတယ်လေဖရဒ္ဓမဘဝင်စားရတယ်အဲ့လိုပဲဒိဋ္ဌံထားပြီးတော့ဘာဖြစ်လို့လုံးဆိုတော့ဒီယုတ်အဟာရကြီးကနောက်ထပ်မထောက်ပံ့ရေးသေးတော့မှာလေအဲ့အဲ့ဒါကြောင့်မို့အဟာရပြန်မိဝဲဖို့ရအတွက်အရှင်မကတ္တဗမထေမြတ်ကြီးတို့ဆိုရင်အဲ့လိုနိရောဓသမဘဝင်စားတော်မူ
ชีวะในชีวะในเสียတော့อีดิเลอะลุอะลุนิโรธธรรมบังกะท่านတော်มูเรอาศีญัตติพระอาจารย์กรมเมจีเลยตีได้มาคนเยอะสระอลนซงบ่ตะยะแท้เลยย่าดาตะขณะเลยเลยย่าดาบ่เลยไอ้นี่อ่ะถ่าลาปี้ได้อาคามาสิทธิ์สีได้สิทธิ์ทะยกดิฉุบเลยลูกสาเปล่าดาบ่เลยตะเกเลมันเมลีดาใบแม้ดาเรยก็ ဒါတော့ဘုဒ္ဓတရားကြားဘူးယုံတော့ပါပဲခိုလ်လို့ဤတိနောက်အသုံးချပါလိမ့်မယ်အဲ့ဒီအချိန်မှာလူကတန်းရတာအလူပီးတဲ့ပုဂ္ဂိုလ်ကအလွန်အကျိုးကြီးတယ်အလူကံပုဂ္ဂိုလ်ကအလွန်အလွန်စင်ကြဲနေတာပေါ့ကွယ်ကြားဘူးမှာပေါ့ပုံနာပုံနာရှင်သာရိပုတ္တမထေရကြီးအဲ့လိုနိရောဓသမ္ပါဒထားသူများအိမ်မှာအခိုင်းစိတ်တော့နေတယ်ပုံနာတို့ဇနီးမောင်နှံနေယောက်ျားကလည်းထွန် မိမထမင်းပို့လက်ထုံသွားပြီးတော့အဲ့ဒီမှာအရှင်မြတ်ကြီးကနိရောဓသမ္ပါဒထားတော့ဟုတ်တယ်တပူတပူသွားလိုက်တယ်ညီနဲ့ကတ်တာဟုတ်သွားတာကတ်လိုက်တာနောက်ဆုံးကြတော့ဆုံးလာပို့တဲ့ဇနီးမယားကဆုံးလာပို့ လမ်းမှာအရှင်မြတ်ကြီးနဲ့တွေ့တော့ဆုံးကတ်လိုက်တာအဆုံးကတ်လိုက်တော့တယောက်စာပဲယူလာတာလေအရှင်မြတ်ကြီးကိုကတ်လိုက်တော့ပြီးသွားပြီဟုတ်အဲ့ဒါနဲ့အိမ်ပြန်ပြီးကြံတာလေးသူစမ်းမဟန်လေးကိုယောက်ျားအတွက်ခူးပြီးပြန်လာပို့တော့ထမင်းစာကြီးနည်းနည်းနောက်ကျနေတော့ပုံနာအဲ့ဒါနောက်ကျတဲ့အကြောင်းဆူမှာယောက်ျားကဆူမှာဆိုလို့အမလီကျမအဲ့လိုတူကလည်းပြောခြင်းစုံနဲ့လာတာဟိုကပုံနာကလည်းအရှင်သာရိပု
ตุกุไดคุกุโลပြောရင်ตั้วไล่ดันบ่นี่ตะบูเนี่ยญะนะติยินเนี่ยกัดไล่ย่าดาก็วนตาพี่ပြောจังเนี่ยเอาပြောนี่จังเอาပြောพี่တော့အဲ့တော့ပို့တဲ့ဟာလေးตัวလဲဟိုอ่ะပေါ့ဆုံးกัดไล่ย่าလို့ပေါ့ไอ้ပြန်อยู่လို့နောက်จ่าလို့ဘယ်စိတ်ဆိုးมาတော့ပြောနေจังวนตาပြီးအရှင်မြတ်ကြီးကိုဖူးလဲဖူးရလူလဲလူရโอ้วนตา นี่เลยน่าได้เฉยอนูรอจี้ไล่ตัวเลจี้เลเมจี้เนี่ยชุยตรงนี่ဖြစ်နေတာแกခုခေတ်ဆိုဘယ်လိုရောက်မှာပုံနဲ့တထေတထေပုံနာဆိုတော့ဖြစ်သွားတယ်แกလူဟာတန်းလား ဒီလေးသာတွေ့ကြည့်ဘူးသူကနေမနဲ့လူတဲ့ဟာဟုတ်တယ်မလားဘာပြောပြောဆရာတော်ကြီးတွေလူပါတာလေဆရာတော်ကြီးတွေယဟန်တန်ကရှင်သာမဏေတွေသာနာတော်ဝင်တိနာရှင်တွေဘာပြောပြောစိတ်ကူးတွေပေါ်လူချင်းတိုင်းလူနေရတယ်ဆိုတော့ဘယ်တော့ဝန်တော်ဘောဟုတ်တယ်မလားအဟာရအလောက်ထိအရေးကြီးတာ
อาหารก็น้ําไหลอ่อนเปียวเยอาหารสรอถอกปั่นปีดาดียุคทันขันธ์กูจีสักขะสักขะอัตถ์ရှင်อ่อนเลยอถอกปั่นปีดาเพุ่นๆมันเน้นเนี่ยซ่าเลยสรอะห่าดิซ้านนี่จะหมดรู้อายุซุ 2 ဖုံးမလို့ဆိုရင်ယဟန်တန်ဃာတွေဆိုရင်တထထဲစားတဲ့ယဟန်တန်ဃာတွေတွေအများကြီးလေတထထဲလက်ပြီးသွားပါပဲတည့်ရစားတထထဲစားတော့အာနှစ်ဆဆားမယ်သုံးနှစ်ဆဆားမယ်လို့အဲ့လိုစားရတာမဟုတ်ဘူးလေဖိုက်ကဝန်းအချင်းစားအဲ့ဒါပဲကြီးတော်တာပါပဲအထောက်ပံ့ပေးတယ်ရုပ်ကိုရုပ်ကအထောက်ပံ့ပေးတယ်လို့ စိတ်ကလည်းရုပ်ကိုထောက်ပံ့ပေးတယ်ဒါမင်းစိတ်ကိုဘယ်သူကအထောက်ပံ့ပေးတယ်လေဆိုတော့အာဟာရကလေးမျိုးရှိတယ်ဂရိကာရအာဟာရလို့ခေါ်တဲ့အလုတ်လွေးပြုတ်ပြီးစားအတော့ရတဲ့စားရတဲ့အတော့ဆရာတွေပေါ့လေမျိုးဆရာရက်ဆရာခဲဆရာတွေအဲ့ဒီအာဟာရမရှိမဖြစ်ဘူးဖုံးမလို့အတွက်ကဒါမင်းယုတ်ခန္ဓာကိုယ်ကြီးမရှိတဲ့တတ္တဝါတွေနန်းကြီးပဲရှိတာဘယ်လိုလုပ်မလို့ သူတို့ခဏထားပါအောင်ဖုံးဖုံးလို့ရဲ့စိတ်ပိုင်းဆိုင်ရာကိုပဲစိတ်ပိုင်းဆိုင်ရာအသက်ရှင်မှုကလည်းအာဟာရကလိုပြန်ရောစိတ်ပိုင်းဆိုင်ရာအသက်ရှင်မှုကြတော့ဒီအာဟာရကဂဗ္ဗိကနာအာဟာရကအဓိကမဟုတ်တော့ဘူးစားကြတော့ကြတဲ့ထမင်းစားတော့ကအဓိကမဟုတ်တော့ဘူးဖတ်တာအာဟာရစေရနာအာဟာရဝိညာဉ်အာဟာရလို့ ဖျားရှင်ကိုရမြတ်ကြီးကြည်နိုးစရာကောင်းတာအဲ့ဒါဒါအဘိဓမ္မာလို့ပြောလေရတဲ့တုတ်တန်လို့ပြောလေရတယ်ဖျားရှင်ကိုရမြတ်ကြီးဟောထားတာလူတွေဘာနဲ့အသက်ရှင်ရတာလဲလို့ပြောရင်ဒါတို့လူငယ်တွေဆိုပြောပါတယ်ခံစားချက်နဲ့အသက်ရှင်ရတာကြီးကြည်ချက်နှလုံးသားနဲ့အသက်ရှင်ရတာတွေဘာတွေပြောတာလဲနှလုံးသားလှုပ်ပဲလှုပ်ပဲမို့တကယ်ပြောချင်တာကတော့ ခံစားချက်နဲ့အသက်ရှင်ရတာဟုတ်လားအဲ့ဒီခံစားချက်ကလေးခံစားချက်ကလေးခံစားချက်ကလေးအသက်ရှင်ဖို့ရအတွက်ဆိုရင်ဝေဒနာနဲ့အသက်ရှင်ရတာစာလို့ပြောရင်အဲ့ဒီဝေဒနာလေးဆက်အသက်ရှင်ဖို့ဝေဒနာဖြစ်ဖို့ဆိုရင်ဘာစားလဲဆိုဖတ်တာဆိုတာစားရတယ်ဖတ်တာဆိုတာဘာလဲလို့မြင်တာတို့အာယုံနဲ့စိတ်နဲ့ဆုံလိုက်ရောအာယုံနဲ့စိတ်နဲ့ဆုံတဲ့အခါမှာစိတ်ဖြစ်တိုင်းအဲ့ဒီဖတ်တာလေးရပါ
ဖတ်တာလေးကြောင့်မို့ပဲအာယုံနဲ့စိတ်နဲ့ဆုံးဖတ်တာလေးကဆုံးစိတ်ထဲမှာပါပြီးတော့အဲ့ဒီအာယုံရဲ့အရာတော်ဝေဒနာခံစားတာဒါနေ့ဘုမလို့ခန္ဓာကိုယ်ကောင်းကြီးအသက်ရှင်နေတာရှိတယ်လို့ခံစားချက်ကလည်းအသက်ရှင်နေတာရှိတယ်ဟိုလက်ခံနေတော်လို့မေးတာထဲနားလည်တယ်တော့မေးရမှာလीလက်ခံမှုဆိုတာက ဘုရားဘာသာဝင်သူတော်စင်းနေအနေနဲ့ဖယောင်းကိုထားလို့လက်ခံတယ်တကယ်တည်းကြီးကိုသိမှလက်ခံမယ်ဆိုဘလို့တော့ကိုယ်ကိုယ်တိုင်သိနိုင်မှာလို့လွယ်ဘူးအဲ့လောက်သိဖို့လည်းမလွယ်ဘူးလीဒါပေမဲ့ကိုယ်မှဝေဒနာရှိမှန်းတော့သိတယ်လीခံစားချက်ရှိမှန်းတော့သိတယ်လीဟုတ်လားဒီကိုအဲ့ဒီခံစားချက်ဝေဒနာလीခုခုဒီနှစ်ခုပဲပြောလာဦးမနော်ဒီနှစ်ခုပဲပြော ခန္ဓာကိုယ်ကောင်းကြီးဆိုတဲ့ရုပ်ကိုယ်ကောင်းကြီးရတဲ့အသက်ရှင်ဖို့အစားအတော့အာဟာရလိုတယ်စိတ်ခံစားမှုရတဲ့အသက်ရှင်ဖို့အဲ့ဒီဆုံပေးတဲ့ဖတ်တာလေးနဲ့ထိတွေ့မှုပေါ့လေအာယုံကိုထိတွေ့လိုက်တာစိတ်နဲ့အတူဖြစ်တဲ့နန္တရားလေးနဲ့လိုတယ်ဒါပြန်ဒါတို့အေးစိစိစဉ်းစားကြည့်တခုချင်းပြောလို့နေရှုပ်လို့နေဖြစ်မှလဲဆိုရတယ် လူကအေးရမထသေးဘူးတာယာဘုနဲ့စားခြင်းနာလေးစဉ်းစားတယ်ဆိုပါစို့ပါဇက်နဲ့အရင်စားတာလားစိတ်နဲ့အရင်စားတာလားပါဇက်နဲ့အရင်စားတာလားစိတ်နဲ့အရင်စားတာလားစိတ်နဲ့အရင်စားတာလားခံစားချက်နဲ့အရင်စားတာလား
A twee loo biole ยาได้ตันดานั้นได้ลิสิทธิ์ใบใส่หยาซอรอลิอะรุดะลองน้าท่องปี้ดาหูเวจีซุติมาเลยอะยงโกซ้าเดลุบิโยยินอยาได้ตาซาลุบิโยยินออายงเยอะยาดาหูซ้าตะคลีเมนูเมนูเปียวดาหูมาโหปิสสะธาระปิสโย ဆာချာတဲ့ဩပိဿာသနာပစ္စယောကိုအကြီးတန်းမှစာဝါချတော့ဟိုမှာကလင်းဒတာအမိလင်းဒလေးကလင်းဒလေးတွေမွေးပြီးလင်းဒအမိအဖေကတို့တို့အပြင်ထွက်စားတော့ပြန်လာမပါလာဘူးကလေးတွေအတွက်မပါလာဘူးကလေးတွေအဆာဟနေတာဟု ซ้านนี่တော့အဖေနဲ့အမေနဲ့အဲ့လိုထွက်သွားရင်ပြန်လာရင်သူတို့အတွက်ပါမယ်ပဲထင်တာတွေ့ကြည့်လေလင်းသားဆိုတော့စားပြီးလေချောင်းနဲ့မျိုးလာတာမဟုတ်ဘူးလေခွေးတွေလိုအန်ကျွေးတာမဟုတ်ဘူးလေတခြားငှက်တွေလိုအန်ကျွေးတာမဟုတ်ဘူးလေအဲ့တော့ကလေးတွေဘလို့အသက်ရှင်နှုံးဆိုတော့ဒါခုနပြောတဲ့အာယုံပေါ့လေငါအဖေတို့ငါအမေတို့ပြန်လာရင်တော့ငါတို့အတွက်စားစရာပါမှာပဲဆိုပြီးတော့အဲ့ဒီမျောလင်းချက်နဲ့ အဲ့လိုအသက်ရှင်စောင့်နေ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 အဲ့ဒီစိတ်နဲ့ပဲစောင့်နေတာလေဟုတ်လားအပိစ္ဆာသနာပစ္စယောမှာပြောပြတဲ့ဥပမာပေါ့လေတကယ်ပြန်လာတော့စားအောင်လားဆိုမစားရဘူးဘယ်တိုင်မတိုင်ပါဘူးတိုင်မြင်တာ ပဲနင့တာနုတိုက်တတော်မှာမဟုတ်ဘူးအင်းအဲ့ဒါပဲနဆိုင်နေတဲ့ရှင်နဆိုင်နေတဲ့ရှင်ဆိုတာပြောတဲ့အာယုံပေါ့နောက်မှဖြစ်မဲ့အာယုံနောက်မှဖြစ်မဲ့ဟာကိုနောက်မှဖြစ်မဲ့အာယုံကိုစမ်းလာမထူးစမ်းနဲ့တာမင်းတို့ကမကြုံဘူးလို့ငါတို့ကြုံဘူးတယ်တခါလေအဖေနဲ့မင်းနဲ့အဆင်စကားများတာလည်းရှိတယ်မဟုတ်အဆင်ပြေတာလည်းရှိတယ်မဟုတ် အဖေမင်းနဲ့အဆင်အဖေနဲ့မင်းနဲ့အဆင်ပြေပြီဆိုရင်ဇံပွဲသွားမယ်အငိမ်ပွဲသွားမယ်ဘာပွဲသွားမယ်ဆိုသွားကြရပွဲစီတယ်ငါတငါအကြည့်မလိုက်နဲ့တော့နော်ငါတညီလေးတွေညီမလေးတွေထိန်းထားတော့သွားပြီဖြစ်နေပြန်လာရင်ဘာဝေခဲမယ်နော်ညာဝေခဲမယ်နော်ပြောတာမုန်တိုင်းချက်ဝေခဲမယ်နော်ဘာဝေခဲမယ်ပေါ့လေဖះပွဲစီတယ်ဘာကြီးလားဟမ်သားပါဟမ် โอ้เลยมองเสียอ่ะวะฮะมุนตั้งเนี่ยเวเกฟังกันตามมุนตั้งเนี่ยบาเนี่ยมุลิเมียเวเกฟังไม่บ่ลืมบ่กันซะบาจะเฮาแก่เฮาแก่ซอบิกะญีรีญีมานี่แหละกว่าจี้ถ่าแท้งถ่าเราบ่ไอ้ฟูบ่เลยตรุเอ้ยแหละกว่าส่องให้เราบ่ส่องให้ส่องนะเอ้ยวินล่ะบิโก้เลยถ่ายบ่ตามมาไอ้เตยอูล่ะไม่ไอ้เตยอูเมรุผิดเลยเฮ้ตาเปาะมาเว้ตะดีอ่ะเลยซอรอบามะ အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပါလာတဲ့အချိန်လည်းရှိပါတယ်မပါလာတာကိုဟိုတင့်စားပြီးပြောတာပေါ့လေမျောလင်းချက်နဲ့အသက်ရှိတဲ့ခေါ်မလားဘယ်လိုခေါ်မလဲနော်ဟုတ်လားအဲ့ဒီအာယုံကိုကိုယ်စိတ်ကထိပြီးတော့အာယုံနဲ့စိတ်နဲ့ထိပြီးတော့ကိုယ့်အကိုအရာခံနေရတာကိုကစိတ်အသက်ရှိတာတဲ့ဟွଁ ဖြစ်ရောပါဟမ်အာယုံရဲ့အရာတာကိုခံစားတတ်တဲ့ဝေဒနာအဲ့ဒီဝေဒနာကဟိုးအာယုံလူထမင်းဟင်းစားသလိုပါဇက်နဲ့စားတာမဟုတ်ဘူးအဲ့ဒီဝေဒနာကစိတ်ထဲမှာဖြည့်ပြီးတော့အဲ့ဒီအာယုံရဲ့အရာတာလေးကိုတို့ကဘာဖြစ်လဲစားနေတာဖုန်းဖုန်းတို့မုတ်တိုင်းချုံတာဝဲလာတာမလာတာတပါ မိဘဝဲလာခဲ့ရင်စားတဲ့အချိန်ကဂပလီကာရအာဟာရဖြစ်တာအစားအသောက်အာဟာရဖြစ်တာဝဲလာတာမလာတာထားဖီဝဲလာတော့မှာပဲမေဝဲလာတော့မှာပဲမုန်လင်မယပါလာတော့မှာပဲမုတ်စီတော့ပါလာတော့မှာပဲဘာပါလာတော့မှာပဲစသည်အားဖြင့်အဲ့ဒါမျိုးကို
Sika ayongo saani de. Wiranaga ayoye yara go saani de soye. Dene nale lama. Hola. Ta meji me gwa. Me meera gaoma gwa. Kaliri ve meera gaoma gwa. Mene mene samyo dao nanda. Ta samyo. Kano. Kano samyo. Nyara kade bai au bi saani de ni. ဟုတ်လားဆံပြုတ်စိတ်ထည့်ရတောက်တယ်လေစိတ်ထည့်ရနေတကယ်တောင်းလိုက်တယ်စိတ်ထည့်ရတောက်တာနဲ့တကယ်မင်းကြီးတွေပြုတ်ထားပေးတာနဲ့ဘာကွာလဲဟမ်ဘယ်လိုလုပ်မလို့မိုက်လုပ်အောင်ဖြစ်စီတယ်ဟိုဗြဟ္မာအပိုင်းလေးတင်ကဟမ်ဟိုမော်ပြီးတော့မှာမော်ပြီးတော့မှာဟမ်မတူဘူးလေခမောင်း အဲ့ဒါပေမဲ့အာယုန်ထဲမှာစားတဲ့အရာဒါတော့ပိုကောင်းတယ်ပြင်မှာတော့လက်တွေ့ရနေဟိုအာယုန်လေးကအတိုင်းလက်တွေ့ကိုရအောင်ဖန်တီးပြီးတော့ယူတာပေါ့နော်အဲ့လိုမျိုးတွေလည်းရအောင်ဖန်တီးတဲ့အခြေအနေလည်းရှိမှာအာယုန်ထဲမှာခေါက်ခြေရန်ခေါက်ဆွဲပြုတ်စားခြင်းလည်းဆိုရင်မနေ့ကျတော့ရအောင်ခေါက်ဆွဲပြုတ်ကိုရအောင်စားကြည့်တာပေါ့နော်ဒါပေမဲ့အာယုန်ထဲကလိုမျိုးတော့ထက်တူမကြအောင်မလောက်ဖ
Yang pandira sedana de. Sedana tenkara de. Edi yang pandira sedana tenkara jangbo. Kama bawa besia, bawa be bio bio, tenkara besia, nama ruba be bio bio. Di yodi ada si ini da, di sedi ada si ini da. Edi kusiga yada kan biro, yada kane hago, pie on lochine sedana ga. ဖြစ်အောင်လုပ်ခြင်းနဲ့စည်တနာကဖြစ်လာတာပဲဟုတ်လားဤကဒီအီကတမောအီကိုတမောကနေပြီးတော့ဒွေမေဘိက္ခူရံနေအဲ့ဒီရောက်တော့ဗုမ္မဒါလေးပြောမယ်လို့နှလုံးမသွင်းမိဘူးခုပြောရမှာနော်တိချပြောကြည့်တော့နော်တခုနဲ့ဒါဒီဖျားတည်တယ်နော်ဖျားတည်တယ်အဲ့လောက်တည်တယ်အဲ့လောက်ထက်တည်တယ်အဲ့ဒါထက်ပိုတည်တယ်တန်ခိုးနည်းပါလားညဘထမ်းမို့လား ညပိုင်းကမညပိုင်းလားအော်ညပိုင်းလေအေးအော်ဖုံဖုံပြောပြတာလေတင်ချာဝါနာတို့ပညာဝါနာတို့ကုကုကုပြကုကုပြတို့ပါတော့ဟုတ်တယ်မလားနာဝါနာဝါဒီနီတို့ဟုတ်တယ်မလားအာရမဏီဒီနီတို့ဟေတုယနဝအာရမဏီဒီနီဟုတ်တယ်မလားအဓိပတိယနဝဆိုတာတအများကြီးအသေးစိတ်သိတယ်ဒီလိုဟာမျိုးတွေဒီလိုဟာမျိုးတွေလား စိတ်ပိုင်းဆိုင်ရာနေမကဘူးရုပ်ပိုင်းဆိုင်ရာနေသိတယ်ရုပ်ပိုင်းဆိုင်ရာနေမကဘူးစိတ်ပိုင်းဆိုင်ရာနေသိတယ်ရုပ်ပိုင်းဆိုင်ရာနေစိတ်ပိုင်းဆိုင်ရာနေရောစက်နေမှုတွေလည်းသိတယ်အဲ့တော့ပြန်ပြီးတော့အစကပြန်ကောက်ရင်တတ္တဝါတွေမှာမရှိမဖြစ်လို့အပ်တာအာဟာရယုတ်အာဟာရရှိတယ်စိတ်အာဟာရရှိတယ်ယုတ်ကိုအာဟာရကဘာယုတ်ဖြစ်တာရှိတယ် အာဟာရကနံဖြစ်တာရှိတယ်။ဂဗလိကာနအာဟာရဆိုတာသူကိုယ်တိုင်ကပါလေယုတ်တရားကြီး။ယုတ်ပိုင်းဆိုင်ရာတရားကြီး။ဖတ္တအာဟာရဆိုတာကစိတ်ပိုင်းဆိုင်ရာတရားကြီး။စေတနာအာဟာရဆိုတာကစိတ်ပိုင်းဆိုင်ရာတရားကြီး။ဝိညာဉ်အာဟာရဆိုတာကစိတ်ပိုင်းဆိုင်ရာတရားကြီး။ဟုတ်လား။ ပြန်ရတယ်။ဟုတ်။ဒီရောရိုးဖြတ်တန်းနေတဲ့ဘဝမှာအဲ့ဒီတဘောဟိုဘယ်လိုပြောမလဲတင်ခန်းစာမရနိုင်တာပေါ့။မကူမနက်ကပြင်မဲ့သည်ဖြော်ရည်ညနေကပ်ဖို့ဆိုပြီးစားဒီကတည်းကတည်းကဟိုတဘူးဆိုတော့လေဖုံဖုံပြီးသားလည်းတောက်လို့ရအောင်နော်ကြံပါဦး။ဒီပြင်မဲ့ဆိုတာချိုးမဲ့တင်တာပေါ့နော်။ဒါတော့ချင်းစုံနေရပဲ။ဒီတဘောတွေကိုတပည့်တော်တို့လက်တွေ့မှာတွေ့ရတာနဲ့ ဘောမပေါ့ဘောနော်စိတ်နဲ့ထင်တာတွေကိုရှားဝတင်လိုက်တော့တခြားစီဖြစ်နေအောင်နော်အဲဘာဖြစ်လို့တပည့်တော်တို့ကနားမလဲတာလဲဒါဟိုနားလဲသွားတဲ့လူတွေကတစ်စင်တစ်စင်မြင်တယ်မြင်သွားတယ်လို့ထင်တယ်ဘယ်လိုလဲတော့မသိဘူးဟုတ်ပြီဒါ
kain thaba bai kain thaba min min pyo da ne pat dai yo min thamin sa le thamin sa le min no nyi ku le kon lo thamin sa le sa ro tan ga lo ri so son sa le ba yin phi phi min lak khan nai la lut ma lam khan nai yo phobo min sai ga lam khan nai na la min khana ku ga lam khan nai na တချို့ဟာတွေကခန္ဓာကိုယ်ကလက်မခံနိုင်တာရှိတယ်တချို့ကစိတ်ကလက်မခံနိုင်တာရှိတယ်နှစ်မျိုးရှိတယ်မအရင်ဆက်တဲ့ဟာတွေဆိုရင်အစာရင်ယောဂါရှိတဲ့အတွက်မစားဘူးပေါ့နော်ဒါပေမဲ့ဟိုရွှေဖြုံသီးကြတော့စိတ်ကောခန္ဓာကိုယ်ရောကြတော့လက်မခံတဲ့အတွက်မစားဘူးတခါလေစိတ်ကနေမစားရလည်းရှိတယ်ပေါ့အမျိုးမျိုးဖြစ်နေဆိုပါစို့ခိုင်ပါဖုံဖုံကိုပြောမယ်ဖုံဖုံဆိုရင်နွားလို့မရဟိုနေ့ကတန်းကတ်တယ်လေနေမကောင်းသလိုဖြစ်သွားတယ်နိ။နှစ်ရက်သုံးရက်ဖုံးကြည့်တယ်။ဒါရုပ်ပိုင်းဆိုင်ရာဓာတ်မတည့်တာ။စိတ်ပိုင်းဆိုင်ရာတော့လာခဲ့အကုန်ဓာတ်တည့်တယ်။ယဟန်တန်ကပဲသူများကတ်တဆာမှာပေါ့ပေါ့။ခိုင်းထားအောင်တာအရေးကြီးတဲ့ခံရောက်လား။ဟုတ်လား။ဟုတ်လားခုပြောတာရှင်းလားဒါ။အာဟာရကကြမ်းကြမ်းဟာစိတ်ကြမ်းတဲ့သူတွေကြိုက်တယ်။အာဟာရကနုနုဟာစိတ်နုတဲ့သူနဲ့ kait တယ်စိတ်နုတယ်ဆိုတော့ဟိုလိုနုတာပြောတာမဟုတ်ဘူးနော်စိတ်ကိုခဏထားလိုက်ကြအောင်စွကွာလေသမားတွေရုပ်ကြမ်းနဲ့အာဟာရကြမ်းရုပ်ကြမ်းညာတန်တန်ကြီးနဲ့လှုပ်ခဲ kait ရုပ်ကြမ်းနဲ့ဆိုတာအသားရည်ကိုအကျမ်းတန်ပြောတာမဟုတ်ဘူးနော်လှုပ်ခဲရှားဟဲ့တော့တော့နဲ့ကြမ်းညာတန်တန်လှုပ်ခဲ kait ဟဲ့ဆိုတော့ခန္ဓာကိုယ်မျိုးကိုပိုင်တဲ့သူမျိုးကြတော့ဆန်ကြမ်းကြမ်းနဲ့ကတင်တော်ရေလို့ခေါ်တာဟုတ်လားလူကနွက်ကရကိုပြောတာမဟုတ်လူနုတွေကြတော့လူညံ့တွေကြတော့လူနုလူညံ့တွေကြတော့အာဟာရအနုညံ့နေနဲ့ကိုက်တယ်ဒါမြင့်သူပြောကြဆိုတော့အာဟာရကထောက်ပံ့တဲ့အခါမှာကိုယ်နဲ့ကိုက်တဲ့အာဟာရကမှကိုယ်နဲ့အဆင်ပြေတာကိုယ်နဲ့မကိုက်တဲ့အာဟာရဆိုကိုယ်နဲ့အဆင်မပြေဘူးဒါလေးနားလေတယ်နော်ဒါမြင့်စိတ်တဲ့ဘက်ကိုပြောရင်လောဘကြီးတဲ့သူကစိတ်ဘက်ကိုပြောတော့မနော်လောဘကြီးတဲ့သူအတွေ့ကြတော့အများကကောင်းတယ်လို့သတ်မှတ်ထားတဲ့အာဟာရနဲ့မကောင်းဘူးလို့သတ်မှတ်ထားတဲ့အာဟာရဘယ်ဟာပိုကြိုက်လောဘကြီးမှတော့ဘယ်ဟာဖြစ်ဖြစ်ကြိုက်တာပဲလို့ဆိုပြီးမဲ့ပိုဆိုတဲ့စကားလုံးလေးပါအများကတော့ကောင်းပါလေလို့သတ်မှတ်တဲ့ဟာကိုပို့ကြိုက်တယ်အလူမင်္ဂလာဆောင်သွားကြည့်ကွယ်ဆုံးသံကွန်ရဟန္တာကလည်းဖြစ်အလူမင်္ဂလာဆောင်သွားကြည့်ဒုတော်ရွာဆိုရင်လေဝတ္တာတော့ပါတယ်ဆိုပါစို့ချင်းရင်ဟင်းပေးဟင်းပါတယ်ဆိုပါစို့ငပိကျော်ပါတယ်ဆိုပါတော့ငြုတ်ပြီးချက်လူရက်သတ်မှတ်ထားတာကဝတ္တာကိုအကောင်းလို့သတ်မှတ်ထားတော့လောဘကြီးတဲ့တော့ဒါအရင်ခတ်တာကိုပြောတာသူနဲ့ရှင်ရေပေးဟင်းကိုမကောင်းဘူးထင်တော့နောက်မှခတ်တာဟုတ်တယ်မဟုတ်လားငပိကျော်စသည်အားဖြင့်လက်ခံမယ်နော်ဒါမင်းဒီစိတ်တွေဒီစိတ်တွေနဲ့ဒီအာဟာရတွေဟာအဲ့လိုလေးတော့ဆက်ဆက်နေတယ်လားဒေါသကြီးတဲ့သူကြတော့လေပဲလောဘကြီးတဲ့သူပြောလိုက်ရင်ဒေါသကြီးတဲ့သူသိတာသွားတယ်။လောဘနဲ့ဒေါသနဲ့ဆန့်ကျင်ပဲဆိုပေမဲ့လို့လောဘကြီးတဲ့သူကဝတ္တာခတ်တယ်။ဒေါသကြီးတဲ့သူကဆန့်ကျင်ပဲမလို့ငပိကျော်ခတ်မယ်အဲ့လိုမဟုတ်ဘူး။လောဘကြီးတဲ့သူကကိုယ်ဦးအောင်ခတ်တယ်ဒေါသကြီးတဲ့သူကသူများမခတ်ခင်ခတ်တယ်။လောက်ရကတော့ဒါပဲ။စိတ်သက်လေးကွာသွားတာ။ဟုတ်လား။လောဘကြီးတဲ့သူကကိုယ်ဥအောင်ခတ်တယ်ဒေါသကြီးတဲ့သူကသူများမခတ်ခင်ခတ်တယ်သူကသူများခတ်မှာကိုမချိနဲ့တဲ့ဒေါသရောက်သွားတာဟိုမောဟကြီးတဲ့သူကြတော့မထဲ့ကျင်လည်းရတယ်ထဲ့ကျင်လည်းပြောလို့ရမောဟကြီးတဲ့သူကြတော့မဟုတ်ဘူးအကောင်းဆိုတာခတ်နေကြမလို့ဘာမသိညာမသိနဲ့ခတ်တာပါဆိုလို့ဒါပဲရှင်နော်ခုပြောတာဒါမြင့်လောဘနေတဲ့သူကြတော့
Belu hara ku sam le. Apa wa wadah tak kuat versi de. Kau ne ha ku. Angga loba macam cium muhe. Macau ne ha cha belu jimya mula. Odo mula. Macau ne ha si belu he. Angda ne beje alu mule mahu. Loba ne doare duha. Ku uang kat dah mula si mishi. Kumari kat bima be ku kat. Toda macire duale eda be. Kumari makat Aung sura sa ima pshibu. Tumyari makha khen sura sa ima pshibu. Khali. Nau song tachayin khapu go zoma aavu soyin le ko thamein le go talo lao baite te dhama. Nalo lao baite te dhama. Tumyari zonyai ma khama bo. Hola. Tami dhisha bian jiro daayin. Lohba jire du sare ahara ha. Ako nune makai nai. Lohba jire seko. Lohba jire lugo bo. Ako nunga matong ban nai. Lohba jire du le ako nunga matong ban nai. Moa jire du le ako nunga matong ban nai. Mutong ban ge yin lewe. Lohba dota moa ne sare adwe. Tu pshin la de tong ban ni ga le. Lohba sikdi dota sikdi moa sikdi go tap pshin si da de. Atau benu dua miube, pihup miari. Ho, ni saya duga nada yau jang tua malu ne only. Tapi loba doa moha nere boguri sare kahjaro. Kau ne lu damade haram pihup, makau bulu damade haram pihup. Loba doa moha nere duri sare kahjaro. Tudah bayar miayo, sembih yang mesare, sembih itu lulus sare. Kak gereja loba doa mohon nebi, kak desa gereja loba doa mohon nebi, sare suye. Di sini juga topan biurabo. Nenero ganaya biu, ganaya blu blu. Tapi tidak harati digayak dalam itu. Hara gue digata biu mido lupa doa. Nasib ini nale bija boli, majabu ini jabu re boli, jabu ini teman boli. Tapi dini ku barisan yang ada nusoh, luar le dini ku nak handung asa adaloh, tuju dejojo asa adaloh le, dejojo asa ada dulu si dulu. Sehingga jero menarang usa ani ramai, sehingga jero menarang usa ani ram. Tak ada, nama Yusir ada. Ibu orang sura bahu korale, ibu memedes sura bahu korale. So, ibu orang sura bangun saja adora. Nuri raya, ini raya saya. Nama Yu jahre ma nuri lulu, ini lulu sura kai ma ibu memedah. Ba ibu mama mepene lama ibu orang ti lupa malu leh kau yang home. Ti ne sibe malu ramai ada. Si ini ni dah lulu leh. Kau yang kau men, si pemain men, mah ini dah miarin ni, ini mah biar miarin ni. Adi ini dah yang nur aye, ini mah yang nak jauh yang biar bimbau men. Kau biar je na, belok belok daru cina. Kini pun bosan ini mati ni, kau engli leca mah biar yang ane biro, dah lepas si yau lah. Saat awal itu lu sahara, pemusuh yang kah. Tak sedunia ini semuanya lama macam biru kuna ya sah. Bahaya daru biasa, mida daru labeh, kue bi. Pemusnah ni, tumbuhnya laju orang, ngamennya laju orang. Nasib ngamennya salah, biru hari. Pemusnah nasib ngamennya sabu ya, dua jangan garuk mari waya cehara. Menurut biara. Hodo. Tangan kita yuzin belau yuzia kau nungwa, jangan mau. Sangatlah karena biar agak miahili. Nabi rontaru beji, hingga di belakang miah orang bobot. Dapat anda zona zona mempunyai pohonah beli. Semua orang pohon bira boleh. Nabi ya tu siapa bau ni ayo kau. Cai dia macai dah teh. Semua orang sah bira boh. Dia sah dah odot cinta. Saya puja semua sahaja deh, no. Cheya biogane, biyan senyane,
ทำไมชีมาผิดหลุเลิกเนี่ยล่ะนี่มะซาเนี่ยมะซาอย่าเองบล็อกกองไหนไม่รู้น้องสึกผิดเลยมุล่ะพ่อมุออเลยนี่ตะคาเลยซ้นแล้วกว่ามะซาเว้นหนีลุอย่าเองบล็อกกองไหนมะเนี่ยกูแลหนีรอดะตะมาบ่ไม่หลุดอ่ะหุล่ะบล็อกตันวีก็ยาผู้กองน้องซึ้งซาจีเนาะอะซาตะคูเนี่ยอลุชุบนี่จ้ะอาหารเนี่ยอลุชุบนี่จ้ะ ဒါတော့ရှာစားတာမဟုတ်သေးဘူးရှာစားစရာမလိုသေးဘူးဒါတော့ရှာဖွေစားတဲ့အခါမှာတခါတလေကြတော့ဓမ္မအတ္တမနဲ့ရှိသေးလိဂေအင်လိဂေရရှိသေးဟုတ်တယ်မလားဘုမှုလို့ရဟန္တာကဘဝကိုလည်းရှာစားမလို့သူများကတ္တာစားပြီးဘာလောဘဒေါသမောဟပါကောင်းတဲ့ထဲမှာလို့ဟုတ်တယ်မလား ရောဘတ်တော်တမောကမရှိလို့မဟုတ်လို့ရှိတယ်လေဘာပါတိအစားအတော့ကိုတွက်ကြည့်ပါဦးကဲဟုတ်လားအဲ့တော့အစားအတော့မလောက်တန်ဝေကရဖို့ကောင်းလို့ဆိုတော့ကြည့်သုံးဆောင်ခံစားတဲ့အချိန်မှလဲကို့အတွက်ချက်ထားတဲ့ယူလာရင်လည်းပြုတ်ကြတာလေတပုံးကြီးမသိကြမရေရတဲ့ဟာကြီးလေဖတ်ဖြစ်တော့တပြင်းချရ တိကျအောင်နိုင်လို့ရနောက်ဆုံးဘလောက်ထိတေးချာတယ်အောင်လှုပ်ထားတာပါစတဲ့ရောက်လို့ဘာကြီးလဲဟာလို့သပင်ကြီးဖြစ်ရင်ဝါးနေတဲ့ဟာတွေအကုန်လုံးပါစတဲ့ရောက်တာတွေတော့မလုပ်ဘူးထွေးထုတ်ရတာကြီးလေဟုတ်လားတရုတ်ဆေးပညာတတ်ရင်ဖုံဖုံဖြီးပေးစမ်းကွာဆုံးတပကံစားရင်မင်းတို့ထမင်းတပကံစားရင် ပြန်ထုတ်ရတာပကံရဲ့ဘယ်နှပုံထုတ်ပြရလဲပြီးတော့ပြန်ထုတ်ရတာပဲလीဟုတ်လားချွေးရလဲထွက်သွားသည်အည်ရီရလဲထွက်သွားသည်အတုံးတွေရလဲထွက်သွားသည်ဟုတ်တယ်မဟုတ်လားတတိချစဉ်းစားနော်ဂဗလီကတော့အဟာရလို့ခေါ်တယ်အစာအတော့လေးစားပြီးအသက်ရှင်ရတဲ့ဒုက္ခနာကိုကြီးရ ဘလောက်ပင်မန်းနေတော့ဒီခန္ဓာကိုယ်ရဲ့အသက်ရှင်ရအောင်ဒီအစာအတော့အတွက်နေကိုဘလောက်ပင်မန်းနေတော့ပင်မန်းနေကြတော့လို့တလောကလုံးလိုက်ကြည့်တဲ့အထိတော့မတွားချင်မတွားနဲ့ကိုယ်ကိုပဲကြည့်စမ်းမအောင်ကဲဖုံမှုအော်တယ်လीဆုံးမစားရရင်ကောင်းမှာပဲကွာစေးလေးတောင်ငုံကွာစားလိုက်လို့ရှိရင်လीတလားလောက်နေလို့ရတဲ့ဟာမျိုးလေးရရင်ကောင်းမှာကွာ တရှိအောင်ဘလောက်လောက်ရတဲ့အောင်မိတယ်ကိုတက်လီရှင်အောင်လုံနေရတာနဲ့ကိုအချိန်ကုန်လိုက်တာကွာဟုတ်လားတရားရတဲ့နေရတာနဲ့ဘယ်ဟာပင်မနဲ့ထင်တော့ဟုတ်လားတရားရတဲ့နေရတာနဲ့ဘယ်ဟာဝင်မင်းတို့ကကြောက်နေကြတာတော့ လူရည်တရားမှာကြောက်နေတရားမှာမျက်စိမိတ်တလောက်တော့မပင်မှန်ဘူးဟိုလူကြီးစရာပြောရင်ဖလွတ်ဆိုအသက်ဘယ်ရထွက်သွားမသိဘူးခဏတမီးဟိုမေရဲအရှိကြီးလीဟိုဆူဆူနဲ့တွေ့တယ်နေဖုံးဆက်တယ်အဖေဆုံးသွားလို့တဲ့90တနည်းအေးတော့တာလေတော့တာလေဖုံးမအရှိကြီးခေါ်တာဟုတ်နေသူကြီး အဲ့တော့အေးစီစီပါပဲတဲ့သူသွေးပုံတိုင်းရင်တိုင်းဟိုတွေးအောင်တိုင်းရင်နဲ့မရတာထားပါလေတဘောပြောတာတိချာအသိဉာဏ်နဲ့ရှင်းစားကြည့်တော့ရှင်ဘုရားဘယ်လောက်ခက်တယ်အောင်မေတော့တတတတ္တိကောင်းတဲ့သူတွေမို့လို့ကွာတတ္တဘဝတတ္တဝဘဝနဲ့ဆက်နေနေကြတာရှင်နာနဲ့ဆက်နေနေကြတာ တေးတံကောင်းလာလို့ပြောရင်လေတေးတံဒုက္ခလို့ဘုရားခေါ်တာတေးပြီးရင်ပြန်ရှင်အောင်မှာဆိုဘယ်ကောင်းမှာလုံးဝဟုတ်လားတမင်းအစာအတော့အဟာရလေးတစ်ခုကိုပဲဖုံဖုံလို့ဒီခန္ဓာကိုယ်အသက်ရှင်အောင်လို့လှုပ်လိုက်ရတဲ့ဒုက္ခတွေအများကြီးပဲပင်ပန်းလိုက်တာလေအရင်ကြီးများတော့ကွာတမင်ဂဗလီကတော့အဟာရတော့အစာအတော့အဟာရလေးစားရဖို့တော့မင်းတို့ပဲပြန်ဆင်ရတာကြည့်လေ
ဖုံးဖုံးတပါးလေးကိုပဲပြန်ဆင်ရတာဒါတို့ကိုလူပြောပြောရင်တော့ကျေးဇူးတရားမှာပြည့်လေငါအာအစနနဲ့ဆုံးကတ်တာလေဒါပေမဲ့ခန္ဓာကိုယ်ကြီးအသက်ရှင်အောင်စာရေးတောက်ရေးဒီလောက်ပြန်မှန်းနေဆိုတော့ဒါတောင်တနေ့နှစ်နှစ်အချိန်တိုင်းမဟုတ်ဘူးနော်ဒါမျိုးစိုးစိုးကပြောသလိုခံစားချက်အတွက် အဟာရတွေလိုက်ရှာနေရတာရောဟုတ်လားကပလီကတော့အဟာရောဖတ်တာအဟာရောစေတနာအဟာရောဝိညာဏအဟာရောဆိုတော့တွေ့ကြည့်တဲ့ခံစားချက်အတွက်အာယုန်တွေသားတို့ဘယ်လောက်ရှာလိုက်ရနိုးရံနဲ့ဘာရှာရတာအာယုန်ရှာရတာအာယုန်ရဲ့အရာတာကိုခံစားတဲ့ဝေဒနာအသက်ရှိအောင်လို့ ဟုတ်လားကိုယ်စိတ်အသက်ရှိအောင်လို့လိုက်ရှာနေရတာဟိအခုလို့ပြောပြကြည့်တော့ကိုယ်အသက်ရှင်တာနဲ့အသက်သေးတာနဲ့ဘုရားတော်ပူပင်မှန်းလေးဟမ်ရှင်နာပူပင်မှန်းတာမို့လားဟုတ်လားဒွေမေဘိခွေဓမ္မဝိဇ္ဇာပါကိယာ အသိပညာအတတ်ပညာဆိုတာရှိတယ်မှာအသိပညာအတတ်ပညာဆိုတာရှိတယ်သမထနဲ့ဝိပဿနာဆိုတာရှိတယ်သမာဓိနဲ့ပညာဆိုတာရှိတယ်တကယ်တမ်းသေချာသားတို့အေးဘုံဝန်တာပါတယ်ခုလိုလေးပြောပြရတာဟိုးစိတ်ပိုင်းဆိုင်ရာပင်မန်းတာတွေကိုသားတို့ကနားမလဲလောက်သေးလို့ဘုံဘုံအသေးစိတ်မပြောတာနော် တကယ်ပြောရင်တအားကြောက်စရာကောင်းပြီတအားပင်မလိုက်တာကွာဟုတ်လားခံစားချက်နဲ့အာယုံအရာသာလေးတစ်ခုခံကျင်လို့တာဟိုးထိရောက်ခဲ့တာမို့လားထမင်းလေးကိုလေဖြတ်ပြီးတော့ပြောရမှာလားမြို့မပြောပါနဲ့တကယ်တွေ့ကြည့်တဲ့ဒီအာယုံလေးတစ်ခုတွေးခြင်းလို့ မွေးမကြောက်ကင်းမကြောက်လုတ်ခဲ့တာတွေအများကြီးဒီအဆင်းကိုမြင်ရင်လို့မွေးမကြောက်ကင်းမကြောက်လုတ်ခဲ့တာတွေအများကြီးဒီအာယုံရဲ့အရာတာကိုခံစားခြင်းနဲ့ဝေဒနာဒီခံစားချက်ကြောင့်သာဘယ်လောက်ကြောက်စရာကောင်းတော့ဒီအတန်လေးကြားခြင်းလို့ဒီအဆင်းဒီပုံတန်လေးမြင်ခြင်းလို့ဒီအတန်လေးကြားခြင်းလို့ ဒီအနံလေးရခြင်းလို့ဟုတ်လားဒီအရာတာလေးရခြင်းလို့ဒီလိုနုနုညံ့ညံ့အတွေ့အထိလေးကိုယ်သဘောကျတဲ့အတွေ့အထိလေးရခြင်းလို့သိချာတွေ့ခြင်းခွဲဟိုစကလုံးပြောမှတော့တကယ်သိခိုင်းမှာမဟုတ်ဘူးနော် ရှင်သာကြီးကြည့်လိုက်စမ်းဘလောက်ပင်မှတော့သေလိုက်တာမှမအေးသေးတယ်လို့တလူဖြစ်တော့အောင်ထီကိုရှင်ရတာရကြောက်စရာကောင်းလိုက်တာဒါမြေသေးရတာရောအေးသလားဆိုတော့နောက်ထပ်ပြန်ရှင်းပါလေခဏသေးတာလေဖတ်ဆိုတစ်ချက်သေးတာဒီသေးခြင်းမျိုးကလည်းမကောင်းဘူးလေဘလို့သေးခြင်းမျိုးမှကောင်းတာလဲဆိုတော့အရဟတမညာအရဟတဖုညာရပြီးတဲ့အရိယပုဂ္ဂိုလ်တွေရဲ့ပြိဋိနိဗ္ဗာန်ဆန်ခြင်းသေးခြင်းကမှအကောင်းဆုံးလေ အဲ့ဒီပဲပိုင်းကိုခဏထားလိုက်ပါအောင်တာဟုတ်လားသူ့မြင်ခြင်းလို့ဆိုရင်ပုဂ္ဂိုလ်ပါသွားမယ်ဒါလေးတွေ့ခြင်းလို့ဆိုရင်ပစ္စည်းပါသွားမယ်ပုဂ္ဂိုလ်ပဲတွေ့ခြင်းတွေ့ခြင်းဒါလေးဆိုတဲ့ပစ္စည်းကိုပဲတွေ့ခြင်းတွေ့ခြင်းဟောဒီဝေဒနာဆိုတာကြီးကိုကိုကဟိအသက်ရှင်အောင်ကျွေးနေရတာ ခံစားချက်နဲ့လူလုံးနေလေဆိုတာအဲ့ဒါအယူတွေပုထုဇဉ်တွေအယူဆိုတာဟိုလူကိုမကျင်တတ်လို့ယူတာပြောတာမဟုတ်ဘူးနော်ပုထုဇဉ်ကတော့ဥမ္မာတကောကိုပြောတာလူတွေကသေရတာနဲ့ရှင်ရတာနဲ့ကိုဘယ်ဟာကိုအရသာရှိတယ်ထင်နေတာဟုတ်လားဘယ်ဟာကိုအရသာရှိတယ်ထင်နေတာတော့ ရှင်ရတာကိုအရသာရှိတယ်ထင်းနေကြတာ။တေးရတာကိုကြောက်စရာကြီးလို့ထင်းနေကြတာ။ဒ
Tapi dari lu jari doa bio berdua lekam mereka. Taruh aku nenek lekam aku pemum biara. Okay, nak main kerja ini. Belum lekam, belum tu bawa bawa aku. Lu main yang biar apa? Lu main yang nanti mahu biar biar. Tu main jenuh gua, dari main jenuh pengburu kong nari baru mahu biar bawa. เล็กขนาดไหนบ่เล็กขนาดเล็กขนาดแล้วสรุปพมงเล็กขนาดเราเล็กขนาดสรุปบ้าบ้าบ้าจะอันไหนไม่เอาเดี๋ยวเลยพมงห่อเลยได้สรุปเช่นเนาะพมงห่อเลยได้มาห่อดูโลกอ่ะอย่าพมงยาเบี้ยวเนี่ยมันไม่เอาห่อเลยฟงกูมาตีอะไรอะไรไม่รู้จ้ะอืมเช่นนี้อะไรฮะก็เลยเด็กเส้นอาชีพเลย อ๋อแค่นี้นะเว้ยอ่าโอ้ตะคู่ตัวกูเลยช้าพูดนี่อะไรเว้ยอ่าที่ฮะไม่ยากเลยฮะปุ๊บมันต้องการยาวยาวอ่าซาลาตาพมัวร์ซาลาตาตอนนี้พัตตาบีร์ร้อนร้อนอะไรวะเนี่ยซาลาอะไรมีอ๋อดูที่เรามีเสบียงแต่เช่นนี้นี่ทำยังไงเนาะ มาพี่จะมาเนี่ยเราประตูมาเราผู้พิจารณาเราไม่เข้าเลยบ่ถ้าอะไรไม่รู้อะไรเนี่ยเขาเนี่ยอยากจะบ่ถ้าเราอะไรอยู่เส้นยี่ปีตีไล่มาสุดเลยตีลูกเลยตีลูกเลยดีกี่สัปดาห์มาเข้าเลยโอ้พยายามอะไรชีเดียวแต่ไม่ได้ง้าก็หาเลยแค่เอาแค่ปัญหาเดี๋ยวเราตัดดีบุญโยมเนาะ เออตัดที่บุญโยรำมุ่งมุ่งมาเหรอเดี๋ยวทั้งเขาเนี่ยตัวนี้เราเจ้าดาวจริงพี่เราเลวกว่าเรามุ่งเราคุณเราเพียบเลยไม่คุยกันเลยอาญาอิสเซนซาเราพ่อเอลูเบรย์เนี่ยเพี้ยนเนี่ยเขาบอกว่าถ้าสกัดเราไม่เพียบอย่างเราตีแรงเนี่ยกูมุ่งมุ่งตีเนี่ยเนี่ยตีเนี่ยเลี้ยงดวงสีจีน่ะปะตีเนี่ยตะโบลีบอดายะตีเนี่ยตะโบลีเลี้ยงดวงสีจีน่ะปะคุณลูกพี่พี่เราไม่ทุเรศกว่าเชียงอะไรทุกข์แบบเว้ย บ้านเราฟูเอลูมิโอเราไปห้องมาตรงนี้ผมติ้งยาเสียจริงนะฮะเราจ้าเลยผมกูผมห่อเลยอุตส่าห์ผมเอาเมียนรูปเดียวรูปยาให้ตัดเกยยาเก็บไปเลยเก็บไปเลยตะไก่ไก่ไก่ยาเลยมาสวยแรงดีอะบ้าพี่ฮะที่เราเตียงห่อเลยที่บ้านพ่อ ไอ้ตัวที่กูบอกเลยตัวที่แบบก้าวเนาะก้าวลูจีโนะก้าวยาวตัวเอ็มเอ็ดเอ็มเอ็ดเดียดีก้าวเว้ยงาคุกที่ก้าวเนี่ยเพิ่มไอ้ยาวเนาะที่ก้าวมาเลยงาไอ้นี่ทำหัวเนาะอ่ะลูกเอ๋อที่กูตัวที่แท้ก้าวเนี่ยก้าวลูจีมาเนาะลุงเนี่ยตัวอ่ะกูตัวเป็นนัทเท่านั้นเสียหมดที่ก้าวงาลูจีเนี่ยเสียจะหมดอะไรที่ก้าวเนี่ยเลยเพิ่มไอ้ยาวตัวที่ก้าวมาเลยงาไอ้นี่อะไรหมดที่ก้าวตัวดูยัดท่าอะไรเว้ย ดีก็ตัวดูยัดท่าอะไรเว้ยดูงาตะเชยนู้นเลยตะเชยนู้นเลยมาเอาอุปโลกมาแต่ขวาเป็นดีเนี่ยหมดดูเนี่ยดูแล้วอ่ะลูกไอ้แบบอัดวีบ่เนาะดูพี่เราไม่เบี้ยวเราไม่เบี้ยวอัดวีตะคู่โฟล่าวันอ๋อลูกที่ลูกใส่ดีเนี่ยที่ลูกดีตัวนี่ได้ยี่อะไรไม่ให้หัวเนาะเออแล้วบ่าวไอ้หัวพ่อโมโหอะไรแค่นั้นลูกยี่อะไรทำไม ของเนี่ยกูที่อยากให้เชื่อมาเว้นเนี่ยทำไมยินให้มาที่อยู่สวยนะเจียนยิ่งผู้รู้เราคุณตีรันนี่เช่นนั้นเนี่ยน่าเลยเดี๋ยวมึงละน่าเลยตัวเราเลยที่อายุตัวคู่มันโมลูเราอยู่ได้แผ่นนี้เลยไอ้พวกมาพิจารณาเลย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 ไม่หายอยู่อ่ะกูเชื่อที่อยู่เลยดูมีอะไรปัญญาเยอะมีเนี่ยลีลาเรื่องสูบีโร่ปองชูเรื่องเชียร์โรยิว ตะขันยามาเจ้าลูกไปปองชูตัวลูลูดูบางก็มาคนดีปฏิบัติไม่ดีดีเลยดูดูจะอุ้มอยู่บีเนเนลิตีอะไรต่างรู้ดองสิเนสุรายเนตีเรสุรายเนฮะสิเนดุขะดุขะดุขะดีเนตีเรดุขะเนฮะที่เชื่อรู้ปูน่าเลยนะบอกว่าเข้าละ เอร่าเอาไปปองชูระมันหนาวูลาดูตุ้มยันตามามาเจ้าผู้ลาดูดูยังสิ่งดีเนี่ยดูยังจะได้ดีเดียมันหนาเงินงา
ကိုဒီတရားလေးနည်းနည်းနားလိုက်တော့ဒီလိုလေးသဘောပေါက်လိုက်တော့ဆရာတော်ရုပ်နည်းနည်းကိုကျင်းစာတတ်ရောပေါ့ဟုတ်လားဟုတ်လားဒါမင်းကြားကြိုက်တဲ့ဆရာတော်ကြီးကိုင်လမ်းကြီးလို့ကြည်စမ်းမှာဒုက္ခတာကြားကြိုက်ရင်သိတော့မှာပဲဆရာတော်ရမအောင်လားမသိဒုက္ခပဲကြောက်နေမှာလားဖာကိုစိတ်နဲ့တွေးတာ လी အခုဒီအာဟာရသဘောလေးကိုကြည့်လိုက်အသက်ရှင်ရတဲ့သဘောလေးကိုကြည့်လိုက်ရင်ဟုတ်တော့ကိုယ်တန်900တတ်ခံရမှာအရေးကြီးတာလားကိလေသာတွေကတန့်ခံနေရတဲ့အချိန်တိုင်းအချိန်တိုင်းအာဟာရရှာမီးနေရတာကိုရှာမီးမှုမရှိတော့အောင်ယုံနာခံလိုက်ချုပ်ငိမ့်တာမျိုးပြီးသွားကြစိတ်ပေါ်နေတယ်ဆိုရင်ဟောကွ တခြားစီပဲလीဟုတ်လားအသက်ဒီမှာအရေးမကြီးဘူးကိုယ်ကကိလေသာအသက်မခံရဘူးအရေးကိုယ်ကိလေသာကိုပြန်တတ်ဖို့အရေးကြီးတယ်ကြားကြိုက်ခံရဖို့အရေးမကြီးဘူးကိလေသာအကိုက်မခံရဘူးအရေးကြီးတယ်လန့်ထိုးခံရတာအရေးမကြီးဘူးကိလေသာအထိုးမခံရဖို့အရေးကြီးတယ်ဘယ်ကိလေသာတွေတော့ရှက်စရာကောင်းတာသူများမခန့်ခင်ကိုယ်ကခတ်တာ เสียเสียกาวน่ะกูขัดขึ้นในอดงจีกูอิงอยู่ล่ะไอ้กิริตาตัดตาดิจีซันลั้นจีนุไล่ซันไอ้เสี่ยรออีนี่มาเสี่ยรออีตုံมาหนองไอ้หินขัดขึ้นในใส่ชื่อออมล่ะกูขัดขึ้นน่ะยังขัดตายอตุ๊ยมันไม่ขัดขึ้นยังขัดตายอบ่มันไม่ติเวขัดตาမျိုးนี่ชื่อออมล่ะเข้าล่ะตา လောဘမဖြစ်ချဘူးကွမဖြစ်ကြတော့ဘူးကွဖြစ်တော့မမူကြတော့ဘူးကွဒေါသမဖြစ်ချဘူးကွမဖြစ်ကြတော့ဘူးကွဖြစ်တော့မမူကြတော့ဘူးကွမောဟမဖြစ်ချဘူးကွမဖြစ်ကြဘူးကွဖြစ်တော့မမူကြတော့ဘူးကွဘလို့ကြည်ညိုဖို့ကောင်းလို့ဟုတ်လားဒီဆရာတော်ကြီးတွေရဲ့အသက်ရှင်ခြင်းဟာတို့တွေအသက်ရှင်တယ်လို့ပင်မစင်းရဲ့ နကူမှာအသက်ရှင်အောင်လုပ်ရတဲ့ဘက်ကိလေသာတွေနဲ့ဒုက္ခရောက်တာမျိုးအဖြစ်မခံဘူးလေမနိုင်သေးလို့လားကာထားရအောင်နိုင်ရင်အပြီးပယ်ခြင်းရတာဝိုးဆရာတော်ကြီးတွေရဟုတ်လားရှင်းလားကိုပြောနေရှင်းလားဓမ္မကိုစိတ်ကိုအချိန်တိုင်းအချိန်တိုင်းထမင်းဝိုင်းရောက်မှအလူထမင်းဝိုင်းရောက်မှ လောဘဒေါသမောဟအတ္တခံမာလာကိုယ်အိမ်မှာရောအတ္တခံတာလားအချိန်မီးအတ္တခံနေကြတာလားလို့ကိုယ်အသက်ရှင်ရတာဘေးကျက်နံကျက်ကြီးနေပါလားဘေးကျက်နံကျက်ကြီးနေနော်ဟုတ်လားလက်ခံလာခုပြောတာတစ်ချက်ကလေးမှစိတ်လွတ်တာနဲ့လောဘဒေါသမောဟကဝုန်းနိုင်ကြတာနော် ဒီကံဝံအတ္တတံတော်ဒီကံဝံပတ္တတံမိတိပဇာနာတိဒီကံဝံပတ္တတံတော်ဒီကံဝံပတ္တတံမိတိပဇာနာတိဒီရှေရှေဝင်လေဝင်သွားတဲ့အခိုက်ရှေရှေထွက်လေထွက်တဲ့အခိုက်မှာကိုယ်စိတ်ကဒီအာယုံကိုစားနေတာပဲလားဟုတ်လားဒီထွက်လေဝင်လေဆိုတဲ့အာယုံကိုကိုယ်ကစားတယ်ထွက်လေဝင်လေအစအလုံးဆုံး အစအလေအဆုံးဆိုတာကိုကိုကစားတယ်ထွက်လေဝင်လေရဲ့ရှည်တယ်ဆိုတော့အာယုံကိုကိုကစားတယ်ထွက်လေဝင်လေတူတယ်ဆိုတော့အာယုံကိုကိုကစားတယ်ဒါထွက်တဲ့လေပဲဟိကိုကစားတယ်ဒါဝင်တဲ့လေပဲဟိကိုကစားတယ်အဲ့လိုစားနေရင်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 နေကြည့်သားအဲ့ဒီစားနေတဲ့မှာဟင်းလူခတ်တယ်လို့ခတ်လို့ရလားတူတဲ့လေကိုရှည်အောင်လုံးစရာမလိုဘူးလေရှည်တဲ့လေကိုလည်းတူအောင်လုံးစရာ မလို့ဦးလေသူ့အဖြစ်မှန်တိုင်းသိနေတာလေသိနေတဲ့အချိန်မှာမောဟဖြစ်ခွင့်မရှိဘူးလေရှိတော်ဦးတူအောင်တူတာကိုရှိအောင်အိုးကိုဦးအောင်ခတ်တာမျိုးသူများမခတ်ခင်ခတ်တာမျိုးကိုကြိုက်တာပုံဖော်တာမျိုးမရှိဘူးလေဟုတ်လားတကယ်အနာပနာကမ္မထာအားထုတ်တယ်ဆိုတာဘယ်အတွက်အားထုတ်တာလဲလို့မေးရင်အကျိုးတွေကအများကြီးကြီးတာခဏပြောကြည့်နေစကားနဲ့ပြောရင် အသက်ရှင်ရတာဟာအသက်ရှင်နေရတာဟာဘုရုဒ္ဓခဒုက္ခတွေရောက်လိုက်တဲ့အချိန်မှာအဲ့ဒီဒုက္ခဣရိယ
Long ago, that Mohan in a long tree, biro, Nini at a Lulonga, Jima, that the minute be magio, the minute be shoojio, the minute be artojio, every the minute, every hurry, lone it now. Namini be artojio, every chima lobam puli, every chima doda ma puli, every chima Mohan ma puli. Perfect through DD. The 20 wind is the 2 day, the wind is 20 is the anapana, so the loba ayomovu. Loba she the cigar salu meow, daughter she the cigar salu meow, moa she the cigar salu meow. Duro gong sick that she man, di ayolu salu yana. Penny lubesasa, binguli lubesasa. Hold on. Not the dili or chudo the lubesasa. Jedigalia, dali choni, a sound the lubesasa. เอาเสร็จจี้ดโลเว้ซ้าซ่าอโปเสร็จจี้ดโลเว้ซ้าซ่าบาเว้เปียวๆที่ถั่วลิวิลีโซเรดีๆๆๆๆตะบอลิโกอตาลิโกอ่ะจี้นี่ได้คาตีนี่ได้คามาจี้ได้สิทธิ์ตีได้สิทธิ์ค่ะตู้อ่ะซะอะลุยะได้สิทธิ์ดีอานาปานะกรรมฐานอายุงอาหาระโกซ้ามาดีสิทธิ์ดีก็อ้าก้องเลยโซร ဒီအနာပါနကမ္မထံဆိုတာဖယားယဟနာဓိစားတဲ့အာယုံဖယားယဟနာဖြစ်မဲ့စိတ်ဒီစားတဲ့အာယုံဖယားယဟနာဖြစ်သွားပြီးတဲ့စိတ်ဓာတ်တော်မြတ်ကြီးတွေကစားတဲ့အာယုံဟုတ်လားအဲ့တော့ဒီအာယုံလေးကိုကိုစားနေရတာတမိနစ်ဆိုတမိနစ်ကိုစိတ်ဓာတ်ဘယ်လောက်ကောင်းလို့နမိနစ်ဆိုနမိနစ်သုံးမိနစ်ဆိုသုံးမိနစ်အချိန်ကိုဘယ်လောက်ရမယ်လို့ပြောတာရေလို့မဟုတ်ဘူးနော် ကိုယ်စားနိုင်တဲ့များစားကိုယ်စားနိုင်တဲ့များစားရင်ကိုယ်စိတ်တက်ကကြည်တန်းဖျားလောင်သူတော်ကောင်းကြီးတွေဒီလိုစားခဲ့ကြတာပါရမီဖြည့်စင်ကအနန္တဘနာကမ္မထာအထုတ်ခဲ့တယ်အရှင်သာတိဗုဒ္ဓအရှင်မဟာမောက္ခလာနအက္ခတဝကအရှင်မြတ်အလောင်းတော်ကြီးတွေဒီအနန္တဘနာအာယုံကိုစားခဲ့ကြတာလောကီအာယုံကာမဂုဏ်တွေကိုမရရအောင်စားပြီးတော့ဝေဒနာခံစားချက်မျိုးမဟုတ်ဘူးနော်တဲ့ ဟုတ်လားသူတော်ကောင်းတွေတန်တမ်းမှာဖြစ်တဲ့ဝေဒနာမျိုးနဲ့စားနေတာသူတော်ကောင်းတွေတန်တမ်းမှာဖြစ်တဲ့စိတ်မျိုးနဲ့စားနေတာအဲ့တော့သူတော်ကောင်းတွေတန်တမ်းမှာဖြစ်တဲ့ဝေဒနာသူတော်ကောင်းတွေတန်တမ်းမှာဖြစ်တဲ့စိတ်သူတော်ကောင်းတွေတန်တမ်းမှာဖြစ်တဲ့ယုံနံနေနဲ့စားနေတဲ့ဒီအာဟာရဒီအာနာပါနာဟာလှမ်းပြီးကိုယ်ကိုယ်တော်ကြည်ညိုလို့ရတယ်ကိုယ်ခန္ဓာကိုယ်ကြီးမှာဖြစ်နေတ
ဟုတ်လားတကယ်ပြောရင်ကိုယ်စိတ်ကလေးပဲပြောပေါ့ဒီထွက်လေဝင်လေဆိုတော့ဘုရားယဟနာအလောင်းတော်တွေဘုရားယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်တွေဘုရားရှင်ကိုရောမြတ်ကြီးဘုရားဖြစ်ပြီးတော့လဲဒါပြန်နှလုံးသွင်းနေတာပဲလीဒီအနာပါနာပဲလीတို့တူတူဟာတစ္ဆကံရာရာတမနဲ့ရာရာဆယ်မနဲ့ရာရာဒီလိုအရတာမျိုးကိုဒီလိုခံစားနေရတဲ့အသက်ရှည်ခြင်းမျိုးဟာ ဒီလိုလေးနေတော့နိဗ္ဗာန်ပဲကြောက်တော့မှာပေါ့တဏှာကြော်ယူနေတူဟုတ်လားရှင်းလားခုပြောတာအဲ့ဒီတော့မှာထွက်လေဝင်လေဆိုတဲ့ကမ္မထာအာယုံရဲ့တို့ဒါပဲဖြစ်ထိဒါပဲဖြစ်ရှိဒါပဲဘာမှမဟုတ်ဒီအနာပါနာနဲ့ဆက်တဲ့အာယုံတွေပဲနောက်ဆုံးပတ်တံပဲရမရှိတော့သလိုဖြစ်သွားတဲ့အာယုံပဲဖြစ်ဖြစ်အဲ့ဒီအာယုံကိုစားနေနေစားနေနိုင်တဲ့စိတ်ဟာလောဘဒေါသမောဟကင်းတဲ့စိတ်လေ တခဏပဲကင်းကင်းကြာကြာပဲကင်းကင်းပေါ့အဲ့ဒီစိတ်မျိုးကိုမှဖြစ်နေတော့ဘလောက်ကောင်းလို့အဲ့ဒီစိတ်ကြောင့်ဖြစ်တဲ့စိတ်ဓာတ်ရုပ်တွေဟာဘလောက်အားကောင်းလိုက်မလို့ဘာဖြစ်ဘလို့ဖြစ်သွားတာမင်းမြန်လားဟုတ်လားဒါမို့ဒုဒ္ဓတွေမနဲ့မနဲ့ညာညာတရိယာတိုင်းအနာပါနကမ္မထာနှလုံးသွင်းရတယ်ဆိုတာဘလောက်အကျိုးကြီးတော့ တို့စိတ်တွေကဘလို့စိတ်ဖြစ်လာလေဟုတ်လားကဲဒါဒီနားလေတဲ့အသိဉာဏ်နေနဲ့တကယ်လက်တွေ့အာထုတ်တတ်တဲ့အတတ်ပညာတကယ်သိတဲ့အသိပညာတွေနဲ့အတတ်ပညာအသိပညာကိုအကြောင်းပြုပြီးတော့မိမိတို့ပြုသမျှကုသိုလ်ပြောသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဏ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့
သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း ကိုပြုထားတဲ့ကုတို့တွေအားလုံးမြန်ပြီးဝင်ကြရအောင်အားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုအားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓု အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာ